ฮัลโหลฮัลโหลสวัสดีครับทุกคนอินเตอร์เนชั่นแนลดิสตรองตายองไปอ่ะนี่ป่ะเนาะมาเปียมเส้นสะปวยกองนี่เนี่ยทะเส้นตะพันเนาะโดดๆไล่ด่าก็တော့เราโหบักกูกากาอินพยาเนี่ยเล่นเนาะจองดีบักก็တော့กูจองตาลีเนี่ยกูตะเย้รู้เว้ยဖြစ်ပါတယ်ဟိုတရဲကောင်းတယ်ဗျာเนาะကျွန်တော်ပေါက်ချက်ကတော့ကြောက်မှတ်ပါပေါင်းသွားပါတယ်เนาะကျွန်တော်တို့ကောင်းပေမဲ့ဖောင်းနေဗျာเอ๊ะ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 ดีแล้วโอเคเจอเราอำมัดก็รอเลท3บาเปียเนาะกูกาก้าว้าเลย3เลทบาอำมัดก็รอเนาะเจอเราเก๋อำมัดก็รอเจอเรา3เลทบากูกาก้าโทรทาบีกูตะเย่เปลี่ยนเซบีအဝင်ပို့လိုက်တယ်ဗျာကောင်းတယ်ဗျာနော် sorry အများကြီးနဲ့ကိုကြီးမင်္ဂလာပါဗျာမလုပ်ပါနဲ့ညီလေးရဲ့နော်စိုင်းခွန်ဆက်ပိုင်ခွန်ထက်ပိုင်အားကြီးနဲ့ဘယ်မှအလွားဘူးလားအလေလေးပါလေမိသွားပြီကိုကြောင်းဒီကိုတည်းမိသေးတယ်ဗျာကောင်းပါတယ်ဗျာနော်ကျွန်တော်တို့မကတော့13ပါကားတော့နေတည်ပြည်ရာရှင်ရဲ့အားရပါဘာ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 ရပါကိုကကကောင်းနေဗျာမင်္ဂလာပါချစ်ကိုကြီးတဲ့ဒီနေ့နိုင်တယ်ဟုတ်တယ်ဒီနေ့တော့ကြက်ကန်းထိုးသွားပါတယ်ဒီနေ့တော့တဲပွဲ3ပွဲเนาะတပွဲရှုံး2ပွဲနိုင်သွားပါပြီထိုးထားပြီမာတင်လိုက်ပြီကိုကြောင်းကိုတရက်ကောင်းနေဗျာကဲမကတော့ကျွန်တော်တို့14ပါပဲဗျာเนาะကိုတရေစားပြီးထိုးထားပြီးပြင်ပြမိထားတယ်ဗျဘူကကတော်တော်လေးကိုနော်ကောင်းမွန်ပြီးသေတတ်ပါတယ်โอเคပါရပါတယ်ညီမကြီးရပါတယ်เนาะအေးဆေးမှလွှဲထားလိုက်เนาะလွဲပြီးရင်ဆလစ်ပို့ထားတယ်ခုနကရပါမယ့်ချက်နည်းလို့လေကျွန်တော်ဆိုရင်တော့ကျွန်တော်တို့လေတပောက်ကိုဒီကံပြေးချပါဘုံပြီးလက်ဟိုတို့လေးကိုရှောင်းလာပြီးခုနဲ့ရှောင်းပါတယ်အဲ့တို့လေးနဲ့မဆောလို့ရောင်းခနဲ့ကျွန်တော်လည်းရှောင်းပါတယ်အဲ့ဒါပို့ထားတယ်ရပါတော့မရရလိုက်ဘူးဘွာရပောက်ချပြောင်းတော့တယ်ဟုတ်နော်ချင်းတိတ်ခါချင်းတိတ်ခါကြတယ်လက်နဲ့ရိုက်တာအဲ့လိုလည်းမဟုတ်ဘူးပြဒါတွေကကြေးစားပွဲတွေဆိုတော့လေအဓိကကတော့ကျွန်တော်တို့တိတ်ခါဆိုတာထက်ကိုဒါတိတ်ခါတို့ဘာတို့ရဲ့တော့အဲ့လိုလည်းမဟုတ်ဘူးပေါ့နော်နိုင်ဖို့အဓိကဒါကတော့လောင်းကစားပုံစံခတ်တာဆိုတော့ဒါနိုင်မယ်ထင်တယ်လို့ဆက်ကြတာပေါ့ဗျာအမှန်တော့အဲ့လိုကိုเจ้าသားကဖွေးနေတာပဲနော်ချင်းမခတ်တာကြာလို့ပါပြီးရင်ကျွန်တော်တို့ဒါခုနောက်ပိုင်းကကျွန်တော်တို့ဒါသူပြောရမယ်ဆိုတော့ဒါဟုတ်ကဲ့ဟုတ်လေအော်ဟုတ်ကုန်ဟုတ်လားဆက်ကြည့်ဒီရပါဘာသာလို့ဒါပဲကျွန်တော်နေရာပုံချမယ်နင်းနေကျွန်တော်တို့ခုနောက်ပိုင်းကိုကြောင်းကချင်းခတ်တော့မယ်ဆိုရင်လည်းဒါဆန်ခရင်နေပါလေလေတုံးလာတယ်ဗျာနော်ကျွန်တော်တို့အဲ့တော့ကအသားရည်ကိုတဖြည်းဖြည်းနဲ့ဒီရရှိကြရင်သူကထိမ့်သိမ့်သွားတော့မှာပါကိုကကရိုက်တယ်ပိုက်ထိုးတယ်ဗျလောဘကြီးတယ်ဗျနော်ကျွန်တော်တို့ခုဖို့ပါအမှတ်ကတော့အဓိကပတ်စံပင်နိုင်ဖို့အရေးကြီးတယ်ဟုတ်ကဲ့ပါကျွန်တော်တို့ဟိုဘာလဲကျွန်တော်ကြောက်သွားတာ
ကျွန်တော်ဟိုမိုက်တီးလေးများဖွဲ့တယ်ကစကားလို့ပေါ့နော်နိုင်ဖို့ဒီကကလိန်နာကြဟေးဆိုလို့ပေါ့နော်ကိုတာမင်ထင်းတယ်လို့နော်စိုက်ကြတာပေါ့ဗျာဒီလိုပါပဲဗျဒီဘလောက်လဲဘလို့ဘလို့ကြီးရတော့ဒါကျွန်တော်မြန်မာငွေနဲ့တွက်ရင်တော့နည်းနည်းများရတယ်ပေါ့ဗျာခိုင်းငွေနဲ့တော့အဲ့လိုမများပါဘူးနော်ကိုတရေခွဲပေါက်ထားတယ်ဗျာနော်အောင်အောင်မင်္ဂလာပါဗျာကိုပါကင်နဲ့ဒီနေ့နိုင်လာတယ်ဘလို့ဖြစ်လို့ပါကင်တော့လို့ပါကင်တော့ပါကင်ပါပဲမြန်မာပြည်ရောက်မှဖွင့်ရမှာလေဘွာကိုပါကင်လို့လို့ပါအောင်အောင်ရဲ့အာကြီးနဲ့နော်သူတို့ရေးတဲ့စာတွေဖတ်ဖတ်ပြီးလူပါလက်လန့်သွားတယ်ဖတ်ထားနေကောင်းနေပြကိုတရေနောက်စီဖောဖတ်ချင်နော်3 4ပါဘွာရှေ့ဖြုတ်ချင်းလေးတွေကောင်းနေဗျလိုင်းနဲ့ထိုးလာပြီပြင်ပြမိတာပြီရိုက်တဲ့ဟောင်းနေပြညဟုတ်တယ်ဟုတ်တယ်ကိုတို့ွယ်ကိုတို့ွယ်ကိုတို့ွယ်မရောက်သူရင်သူတို့ပြီးပြီနေသောနာတယ်ငါသူ့ကိုပြောတယ်လေးပတ်ဆက်လာထက်တဲ့လူတော့နှစ်ပွဲဆောင်ရမယ်ကိုဘကင်ပွဲတွေကြည့်ကျင်လာတယ်မလုပ်ပါနဲ့လိုက်လွင်းနေဘရိုစော်ရှိလာမရှိပါဘူးဗျာရှိလာတော့ရေမြန်မာပြည်မှာပါတော့နော်ဘယ်လိုဘာကဘယ်ကွင်းလဲဘယ်ကွင်းမှာသူစော့တာကိုရှိတယ်အမြင်ရတာလည်းဘယ်လိုလဲစော့ကြည့်နေလို့လားတော့ဘာစော့ကြည့်ဘယ်လိုလဲဘယ်လိုလဲဆာဗင်ဒီကကြည့်ရမှာလေဘယ်နာကွင်းလဲဆိုတော့ကျွန်တော်ဘန်လင်ကွင်းမှာခင်ဗျာနော် International Distance တာယာရဲ့ရှေ့ကဘန်လင်ကွီးမျိုးကွင်းမှာကဲကိုတရဲ့ရောသူ့ရဲ့နီးပြเนาะကိုကျော်မိုးကနေပြီးတော့ဒါစေခိုင်းတဲ့အတိုင်းပဲเนาะစာပြစ်ကိုအပိုင်ထိုးလိုက်တာတမတ်တက်သွားတယ်ဗျာဖိုးအောဖြစ်သွားပါပြီเนาะကျွန်တော်တို့ကဲဖိုးအောမှာဘေးကြီးတွေတမျိုးပြောထားမယ်ဗျာเนาะဘယ်ဘက်ကဘယ်လိုရှိတယ်ဆိုတာကိုတရဲ့လမ်းပတ်ထားတဲ့ပြင်ပြမိသွားပြီမာတင်လိုက်ကိုကာကာရှေ့ကိုဖတ်တဲ့ကိုကျောင်းမာတင်လာပြီးကိုတရဲ့ဟိုးလူကိုမှန်သွားတယ်ဗျာเนาะဝဲဝဲမောတပခံမယ်ကဲဒီကြီးတော့မြင်တဲ့အတိုင်းပဲဗျာနော်ဒီကွင်းမှာတော့အလဲတဲကြီး2000ဆိုရင်တော့2000ကျော်တဲ့အထိကြီးတွေရှိတယ်ဗျာမဲလို့ယူလာယူလို့မှန်ပါလေယူလို့ယူပါဘူးကောအာပီနေလေးပါနဲ့ဇုံမျိုးတက်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျာအာပီမို့နော်နိုင်လေးမင်းတို့အညာတရအကောင်လေးတွေတစ်ချက်ဖယ်ပေးလိုက်ဟိုမှာကိုဖော်ဝေးကိုပြဖို့ဟိုမှာဟိုအောင်မှာထိုင်နေတော့ကိုဖော်ဝေးပါနော်ကိုပေါ်ဝေးပါဆိုတော့ဖဲကျွန်တော်ကိုကောင်းတယ်ကျွန်တော်အေးအဲ့ဒါလည်းမှန်တယ်နော်ကျွန်တော်ဒါကတော့ကျွန်တော်ညီလေးဖားလေးပါဖားလေးလို့ခေါ်ပါတယ်ဒါကတော့နော်ကျွန်တော်တို့နောက်ကတော့ကျွန်တော်ညီလေးတက်သစ်စဘကင်နော်စပြီးတော့တင်နေတာဖိုက်တာစတင်နေပါတယ်နော်ကျွန်တော်မကြခင်မှာဒီကွင်းမှာသူ့ရဲ့ပွဲတွေလည်းကျွန်တော်တို့ကြည့်ရတော့မယ်ဗျာနော်ကျွန်တော်ကဲစပြီပြပွဲရတော့ပြန်စပြီနော်ကဲကျွန်တော်တို့အမှတ်ကတော့ဖိုက်ဖိုးဗျာနော်ကျွန်တော်တို့ဖိုက်ဖိုးမှာတော့ဘေးကြီးတွေတော့ဆွဲနေပြီဗျာနော်ကဲကြီးတွေစနေတယ်ဗျာနော်အဲ့တော့မချိရပါလား။ဟိုးဟိုးကလေးလေး။ဟိုး။ဘယ်ရောက်ပါလဲ။လေ။ဟိုးကောင်းတဲ့ဆက်ကောင်းတယ်။ဟိုးကောင်းတယ်။ခမင်းတို့လည်းမကင်ဘူးဆိုတော့ပြောတယ်။အမညီမညီဖြစ်တယ်ပြော။ဟိုညီဖြစ်တယ်ပြောလိုက်ရတယ်။အေးမရောက်ပါဘူး။ဘောဘင်းဘာနဲ့နေရ။ဟောအေးတက်တက်လွတ်လို့တက်တက်လွတ်လို့။သင်ပြင်းမဲ့ကတက်တက်လွတ်တော့ဒီနေ့အသားမခံမစားဘူး။ခေါ်ဝေးတဲ့ပြပေးပါဟုတ်ကဲ့ပါဟိုမှာမယ်ကိုခေါ်ဝေးရှိပါတယ်နော်အဲ့ဒါကျွန်တော်ပြပေးတယ်ဆွဲလိုက်အမမမကိုခေါ်ဝေးပြိတ္တကပြပေးပါအောင်ဆိုလို့အမမင်္ဂလာပါလှုပ်လိုက်ပါအဲ့အဲ့ဒါတော့ကျွန်တော်တို့လက်ရှိနော်တချင်တော့အညာပုံမြင်ပေါ့နော်ကျွန်တော်တို့အဲ့ဒါကိုခေါ်ဝေးရဲ့ကျွန်တော်အရန်ကြိုက်ရတဲ့အညာပုံမြင်တချင်ပိုင်ရှင်ကျွန်တော်တို့အညာသားလေးကိုခေါ်ဝေးပဲဖြစ်ပါတယ်ကျွန်တော်တို့မောင်ရွာမြေတစ်ဖက်ကန်းကအလွန်သမားလေးကိုခေါ်ဝေးပါခင်ဗျာနော်ကျွန်တော်တို့ကျေဖဲပေးပါကိုငပိရေလို့ဟဲ့ကိုငပိကိုကြာဖဲပေးပါလေကိုဖော်ဝေးကိုကြာပြပါကိုငပိကိုကြာလိုက်ရှိအဖဲပေးပါလို့နော်ကို
โอ้พอเว้ยว่ะดำเนินงานพี่อะไรวะอุ้มยูกูไปกินเนี่ยพี่มิงลาบ้านเนาะเจสุนี่ดูบ้านเจสุนี่ดูบ้านเนาะจันโรชิกาบลาวดานาเลยพี่อะลูกเมธานี่จันโรไอทอยกูพอเว้ยวะพี่เนี่ยปูมีวะเนาะทจีก็กูไปกินเออเฮ้ยจันโรทจีด้าบ้านอุ้มยูอ๋ออุ้มยูแต่ดูแล้วไม่ดูยี่เลยอุ้มยูแต่ว่าทจีอะบ้าเฮ้ยบ้านเนี่ยแล้วบุตรได้ยารูปเจ้าไว้แล้วนี่มาของรู้ป่ะแล้วเนาะจำไม่มาของขนาดนั้นครับปาลาบีบยาโกจังอ๋อบีบยาจอมยาว่าบุคมยาเข้าบ้านเลยสิบหกพี่ตัวบาบีอำมาการเราจันทร์เราญาณวิกาบูบาร์เรียจะวิ่งวิ่งไปไม่เชื่อปูบุลไลจ้าสวยเนาะจารุอัญญาราอีวะเนาะจารุอัญญาราจีโกมาอัญญาปงญีนุ่ยเปียวเรดูจีเยสัวอะกูพอเว้ยเว้ยผิดบ่มาติถ่าเรกูกะกะกาวมาเรบยะกูปะเกินเนี่ยอะမျိုးฤเดอันเนโอเคบ่าจารุทันจีตาลีฤสวยเนาะบ่บ่าเรกูปะเกินมาซาบิโทถ่าบีกูตะเยมาติถ่าเรโอ้ตะเย่เว้ยไลฟ์ทีวีก้องมาเลยเปียโกจีพอเว้ยอ่ะบาหลุดตาเนี่ยโกสรเอาเราโหปัจจุบันมาเนาะเราเนซะบัดมาเราก็ดีตู้สเปรย์โชว์ปวยชื่อโหบาเนซะบัดก็นี่ภิโรปัจจุปวยอ่ะนี่มาดีโกตะเย่เนี่ยอดูไล่ลาล่ะบาโกงะปิกงเนี่ยเราอสงจอปวยผิดล่ะเด้ผิดหินลากะซ้าเมเด้นาวปัดโอเคมาบอซี่เอ้เราจ้องเปลี่ยนไปบ่มั้ยบอซี่โหเนาะบอซี่เอ้สะบงสันนี่เนาะကစားခြင်းမုံကစားနီးလို့ကျွန်တော်ရဲ့စကိုင်းစကိုင်းမန်စင်ချမှာမှာကြားလို့စာထားခဲ့ပါခင်ဗျာကျွန်တော်အကြောင်းပြန်ပေးပါမယ်ဟာမိသွားပြမိပြင်ဗျာမာတင်နဲ့ကိုကကကောင်းပါလေဗျာနော်5 7မှာအမကတော့ဟုတ်ကဲ့ဘောဒီရေနော်ကျွန်တော်ဆက်ပေးပါမယ်ဘောဒီဇော်ရင်တဲ့ပုံစံလေးကိုမှာကြားလို့စာထားခဲ့ပါနော်ကျွန်တော်ကတော့အကြောင်းခံနေပြီးတော့တောင်းမှန်ရင်နဲ့အကြောင်းပြန်ပေးပါမယ်ကိုဖော်ဝေးကဘာလာလှုပ်လဲဗျာဆိုတော့ပကျွတ်ဘက်မှာနော်စတိတ်ရှိုးပွဲရှိပါတယ်ไทม์มาดูสตรีทโชว์ป่วยนี่ไล่นี่ล่ะว่ะไล่สู้นี่ครับผมจอดติมาอ๋อกูอ่ะจอดตะดุติมาอ๋อญาติจ้ะเราก็เลยตั้วปิ่มเนี่ยดูดิเนาะซุปเปอร์มากูพอเว้ยเนี่ยด่าอชิ้นสู่ป่วยရှိတယ်ဗျာကျွန်တော်ဒီဒီเป็ดอ่ะนี่ပဲကျွန်တော်ไล่หน่วนไปตั้วပါมั้ยกูจ้าไล่ขึ้นมามาดินทาบีกูตะเย่ก้องเลยဗျာเนาะจ้ะญาติจ้ะเรากูพอเว้ยเนี่ยเราอฉิกก็บลาวตันน่ะแล้วโหลเมทาเนี่ยเนาะอชิ้นนี่เยพี่เนี่ยอญาป่มเย็นโซ่เนี่ยအညာသားကြီးကိုမှအညာပုံမြင်နေပြောတဲ့သူကြီးရဲ့အဲ့ဒီချင်းလေးလာပါလိမ့်မယ်နော်ကျွန်တော်တို့စင်ဆက်မပြတ်ကျွန်တော်ကနေတင်ဆက်သွားမှာပါဒီနေ့ပါအချက်လာမှာဟုတ်တာကျေးဇူးပါတဲ့မုံဖိုးလာပေးမလို့ပါအာကြီးနဲ့တို့ကိုလာကိုသော်တော်ဆောင်းပါအဲ့နဲ့ပဲတောင်းဟဲ့တဲတုံးလေးဘယ်ဝါဖို့လဲโอเค85ပါအမှတ်ကတော့ဘိုင်းမကျော်ဘူးဗျကျွန်တော်ဘိုင်းမကျော်တဲ့အတွက်ကိုကာကာစပစ်ကြည့်ရမယ်เนาะကျွန်တော်တို့ကိုကာကာစပစ်ထိုးထားပြီဗျဘိုင်းကောင်းထောက်ပြီးကြတယ်စစ်အိတ်ပါဖားရိုက်ပြီးပြီလားကူကြီးတဲ့မလုပ်ပါနဲ့ကိုရီးယားအရင်ဆုံးဖားဖြစ်တာပါဖားမှာရိုးရိုးဖားတော့မဟုတ်ဘူးလို့တဲဖားလေးပါเนาะစားလို့กินလို့ကောင်းစားလေးပါလာလာပြီးတော့ဖားတွေရိုက်ွားကြတယ်ညီလေးရဲ့ TikTok Selly လေးရဲ့တခိုင်ဝင်ရေလို့အားကြီးနဲ့ကဲကိုတရေစားပစ်ပါကိုဖော်ဝေးကိုပြပေးပါဟုတ်ကဲ့ခဏနေကျွန်တော်ပြပေးပါမယ်စောနာလွင်ကနေကျွန်တော်တို့ light တွေထဲမှာလည်းကျွန်တော်မေးဖြေလေးပါလှုပ်ထားပါတယ်နော်ဆိုမင်းအောင်အတန်ကကောင်းနေရောတဲ့ဆိုပြပါဦးမလှုပ်ပါနဲ့ချင်းဝန္ဒနာပါတဲ့ပိုက်ကြောချင်းချင်းချစ်ပရိသတ်တွေကခဲနဲ့ထုနေလိမ့်မယ်ညာကြတော့ကျွန်တော်ကိုဖော်ဝင်းနဲ့အတူเนาะသချင်းတစ်ပုတ်လောက်တော့ခတ်ရရတာကောတော့ကြည့်လိုက်ကြလိုက်တူတော့ကျွန်တော်တော့တော့တွဲပြီးဆိုဆိုဖို့စီစဉ်ရှိပါတယ်เนาะညောကိုကတွဲခေါ်တာကိုကတော့တွဲခေါ်မှာမသိဘူးကျွန်တော်ကတော့လောလောဆယ်အရင်ပြောတာရှေ့ကစီသူဖဲလို့မင်းပါလဲလို့ရေးရဲ့ဒုရဲ့လောက်ပြောဆိုရတာခက်တာရှိရောမရှိမရဘူးဟုတ်ပါဒီနေ့ဟောမှာရှေ့ကဖဲပေးတယ်ပြောတာအဲ့ဒီနေ့2000လောက်ဆိုတာဒီပွဲပြီးရင်ကိုဖဲကြီးပွဲကိုဖဲကြီးနဲ့ကလားနဲ့ဆိုတာကျွိုင်းငါတို့ဟုတ်လားဗလာနီအောင်လို့နေမလားပြူရမ်ပြူပဲအိုက်ပွဲပြီးရင်ဖားကြီးဖားလေးဖားလေးတို့ပွဲအိုက်ပွဲလေးပွဲပြူရမ်ပြူပဲမိမိဒါတော့ပြူပဲโอเคခုနကဟိုပါလာဘော့တက်ဆုံးရတယ်ချောင်းလာလည်းမမှတ်ဘူးပါအချင်းငတ်ကလေးတဲ့ကိုဖော်ဝေးကိုပြပေးပါရှင်
ကိုဖော်ဝေးကိုပြည့်ပြပေးပါမယ်လို့เนาะကိုဖော်ဝေးကိုပြပေးပါမယ်လောလောဆယ်တော့ချင်းပွဲလေးပဲအာယုံစိုက်ကြည့်ပေးပါเนาะကိုဖော်ဝေးကိုပြပေးပြီဘာလို့ဖို့လဲအချစ်ကဘလောက်တန်တာလဲသူမေးထားတယ်ကိုဖြေနိုင်မှာမဟုတ်လို့လားကိုဖော်ဝေးအချစ်ကဘလောက်တန်တာလဲမေးထားတယ်ကိုတို့ဖြေနိုင်ရင်ကျွန်တော်ပြပေးမယ်ဒါပဲမာတင်ထားပြီကောင်းနေဗျာเนาะကျွန်တော်တို့လက်ပေါ်ကြည့်တယ်เนาะကိုစီစူပွားလို့ပဲလက်ပေါ်ကလေချင်းငတ်ကလေးတဲ့ချစ်တော့ပါပါတယ်เนาะအကောက်နံမဲချင်းငတ်ကလေးနဲ့နောင်နေကြရင်အဲ့ဒါချစ်ကဘလောက်တန်တာလဲလို့ပြန်ပြောင်းလိုက်ပါအကောက်နံမဲကိုကိုကာကာစားပြီးထိုးထားတဲ့ကိုကြောင်းတာယာမတင်ထားတဲ့ကိုတရေတချောင်းတော့เนาะကျွန်တော်တို့စိတ်ဆိုးဖွားเนาะအိမ်ထဲမှာကောင်းပါလေအိတ်စစ်ပါမှတ်ကတော့ကျွန်တော်တို့အိတ်စစ်ပါเนาะကျွန်တော်တို့ဝေါ်ထားပြီးဝေးတယ်ဗျာကဲဖွဲရှိန်မြင်လာတာနဲ့ညီကျွန်တော်တို့ဟိုဘက်ကကိုတရဲရဲ့စာပစ်တည်းလည်းဘေးတလုံးဝေးတလုံးတွေဖြစ်လာပြီဗျာနော်ဘုံစံနိုင်မဲ့စူဖန်းလေးလှပြန်မလားဆိုတော့ကျွန်တော်နဲ့တူစောင့်ကြည့်ရမယ်ဗျာရောက်ပါတယ်တော်ကီကလန်ထွက်နာတယ်တော်ကီကောင်းပေမဲ့ဖြော်ကြီးရောင်းနေရတဲ့ဘဝလို့မင်းတစ်ချက်လာကြည့်လဲအောင်ကိုမျိုးကွင်းမှာနော်မင်းတို့လိုအခန်းမှာနေစော်လေးတွေနဲ့နှက်နေရတဲ့ဘဝမဟုတ်ဘူးဒီမှာအချိုးရီကိုမျိုးစီက30နဲ့ယူပြီးဒီမှာ12ဘတ်နဲ့ပြန်ရောင်းနေတယ်အချစ်က1500ပဲတန်တယ်ကူးကြီးတယ်โอเคပါအဲ့လူကိုကျွန်တော်တို့တော့ပြီးရင်တခြားပြပေးပါမယ်เนาะအခြေက1500ပဲတန်တယ်ဆိုတော့မတ်เนาะကျွန်တော်ပြီးရင်ကိုဖော်ဝေးကိုပြပေးပါမယ်ဒါကိုဖော်ဝေးနဲ့ဈေးပြန်ညှိပါသူကတော့ဘယ်လောက်နဲ့ဒါရထားလဲတော့ကျွန်တော်မသိပါဘူးအခြေကเนาะစူပါမှာပဲလားအကိုဟုတ်တယ်ဗျစူပါမှာပါနီးတယ်ဆိုတော့တခြားလာရောက်အားပေးလို့ရပါတယ်ကျွန်တော်တို့เนาะစူပါမှာပါကိုဖော်ဝေးရဲ့ညကြရဲ့စတိတ်ရှိုးပွဲလေးရှိပါတယ်เนาะကျွန်တော်ချစ်စွာသောเนาะညီမတန်စင်းပိုင်ရှင်ကြီးเนาะကျွန်တော်တို့ကိုဖော်ဝေးကျွန်တော်တို့အညာသားလေးရဲ့ပွဲလေးရှိပါတယ်တချင်းတို့ကိုဖော်ဝေးပါအစိုးတော်ပါဆိုတချင်းဆိုမှာပါမင်းဟာပြီးရကျွန်တော်ကိုဖော်ဝေးရဲ့ချင်းခတ်တဲ့တပွဲလေးကျွန်တော်လွှင့်ပေးအောင်မယ်ဗျာเนาะကိုဖော်ဝေးရဲ့လီဘတာအဖြစ်ကတော့ကျွန်တော်တို့ဟိုဘက်ကကိုတရေဖြစ်ပါတယ်အလုံးမစင်းဘူးလားရောက်ဖတ်ရေးတယ်မစင်းဘူးသားလေးဇီးပင်ကွင်းသားပါတဲ့อ่าสีบิงกวินตาโอ้บ่าวสีบิงกวินตาบาเลยอัจฉิก็1500ตันเนี่ยเนาะโอเคป่ะโอเคซุปเปอร์มาซุปเปอร์มาไม่ถูกอูละฮะจอตะပြောတော့ซุปเปอร์ซูจอตะဟုတ်ล่ะซุปเปอร์มามั้ยล่ะဟုတ်ပါတယ်တဲ့ဒီညซุปเปอร์มาเนาะเราซุปเปอร์มาล่ะอาเปิ้ลได้ပါတယ်ဟုတ်อูตุ้ยฮะจอตะน่าด่าฮะดีกองฮะโอ้ตะตะจีนแท้เนี่ยเปียมิเฮ้กูบอกเว้ยညดีညเบยมาสู่โพล่ะกระฉินละบุลีလေဝါတော့ဘောဟိုအောင်ဟောက်တသက်ချင်းနေတယ်ကချင်လာဘူးလီတဲ့ပရိသတ်တို့ရေနော်လိုင်းလမ်းကြောင်းလေးပြန်ပြောင်းလိုက်အောင်စူပန်းအောင်မသွားနဲ့အောင်ကချင်လာဘူးလီဘက်ကိုစွာပါလေလိုကေးရှင်းတစ်ချက်ပြန်တောင်းအောင်ဟိုကြော်သက်ချင်းထဲဝါလို့ပါကျွန်တော်စူပန်းမှာမဟုတ်ပါဘူးခင်ဗျာနော်မနေ့နော်ကျွန်တော်တို့ကချင်လာဘူးလီမှာကိုဖော်ဝဲရဲ့အချစ်ကဘလောက်တန်တာလဲဆိုတဲ့အဖြေတွေနဲ့အတူအညာပုံမြင်ဆိုတဲ့ဒါပုံမြင်တွေလည်းနော်နားထောင်အောင်မှာဖြစ်ပါတယ်အဲ့မှာကြည့်ရတဲ့ညခိုင်မကံပါရောတဲ့ဟုတ်ကဲ့ပါပွဲတွေတော့တော့ဆက်နေပါတယ်တို့အားပေးလို့ရပါတယ်เนาะကျွန်တော်တို့ရဲ့မြန်မာတန်စင်ချစ်ကိုကြီးကိုစီသူရှက်ဖဲလို့ဟာဟုတ်တယ်ကွာ sorry ကွာအကူရေးအေးဒီကောင်ဘာဖြစ်လဲဖင်းကနာမငြိဘူးဟိုမှာထမင်းသွားစားကြီးကွာဟာဒီနေ့ထမင်းမှာလိုက်တာလေရောင်းတာလုံး၄တော့ပဲပါဟုတ်ကွာစားကားလေမင်းကလည်းကွာထမင်း20တန်းကိုချက်သားက၄တုံးပါတော်ပြီပေါ့လို့လေကွာအကောင်လိုက်စားရင်လားဘာပါတော့ဘာပြီအစီရနှစ်တော့ပါကောင်းနေဗျာကိုကျောင်းသားစားလို့ပါလိုက်ပါဘကင်းနဲ့အပြောလဲလျှော့တယ်ဝိတ်လဲလျှော့တယ်ဘာလဲဝိတ်လဲလျှော့လိုက်ရင်ပွဲတိုင်းနိုင်မှာပါဩအပြောရောဝိတ်ရောလျှော့လိုက်ရင်ပွဲတိုင်းနိုင်မှာပါဟုတ်ကဲ့ပါနောက်ခဏနေမရဲ့ချစ်တော်ကြီးနော်ကိုဖယ်ကြီးပွဲရှိတယ်လို့နော်လောက်ပူလီမာလဲတဲ့လောက်ဝဲပွဲရှိတယ်လို့အဲလောက်ဝဲပွဲကတော့ကျွန်တော်ပဲလာခဲ့မယ်ကိုကြီးမတက်ထုံးပါဘူးကိုကြီးတော့ငါတော့ကိုဖိုးပြဖြစ်ပါတယ်။အေး။ရရမောက်။ဟုတ်ပါဘူး။အဲ့ဒါကဦးရော။ဦးရောတော့ဘာလဲ။ဦးရောတော့ဘာလဲ။စကားပြောကောင်းတယ်တဲ့။ကိုဖော်ဝေးအတူတချင်းဆိုလိုက်လေတဲ့။ကိုဖော်ဝေးကကျွန်တော်နဲ့ဆိုလိုက်ရင်တော့じゃနေသူ့ရဲ့မှုတွေပြတ်ကုန်မှာဆိုရင်။အဲ့ဒါကြောင့်မှာလို့။ဒါပြီ။တော့ပါနဲ့ဒီဟာရဲ့။ဘောဝင်းနဲ့တို့တချင်းလိုက်ဆိုအမပဲတချင်းဆိုလိုက်လေတဲ့ဒီညတော့တဲ့ဟုတ်ကဲ့ပါဒီညတော့ကျွန်တော်တို့အပီအသနဲ့နော်အတီတကြပြောရမယ်ဆိုရင်တော့ဒါကချင်လှဘူးလီမှာဖြစ်မှာပါပွဲရတော့နော်ကျွန်တော်တို့စတိတ်ရှိုးပွဲပါကျွန်တော်တို့နော်ကိုဖော်ဝေးရဲ့အချစ်ကဘလောက်တန်တာလဲဆိုတော့မေခွန်းလေးတွေလာပါလိမ့်မယ်ကချင်လှဘူးလီမှာ
哎，你个青拉布里，你阿表话白表嘞？阿表家的。七斤的家。阿姨。青拉布里。白油。啊，这个汤啊，蛋呢？你妈拿椰子家呗。啊，这个汤啊，蛋嘛的。那个家的。这吃的啊，过夜汤啊，你们吃饱乌了，都领阿老婆呗。啊，过来不着，过来。啊？过夜的，来天的路的，不表的，没地来表。好了。不表的，不表的，啥表的？给叫我们干了，南西边边，哦那边，那就古地耶，家里。以为的，不搞搞。边边，米多比马地差嘞，哦嘛，就说地边边，我说过门那一年呢，年年收呢，都到这样没边呢。现在看哪里边边的都毛包，边边边了，就那个龙啊，我最特别那把玩，那就那个。边边边了，几下了，就那个的，一里把的把没不起，那就一里长的米的干的，我那就把了老板。学的工嘛，苏梅天天过的啊，好了嘞，跟前那不里学的工嘛，偏来那边呢。我跑位，跟前那不里学的工嘛，没了。好了，学的工。我把的学的工嘛偏毛呢。叫多几路呀，把嘞，怎么样？老阿伯路呀，把嘞。来不回嘛？来不回嘛？你钓过那炮呢？啊，七哥不老的那那边，为那要登记撇路，下巴的那边，你帮我都苦难哦。啊，家那的啦，都有一段啦，都有一妈妈吧。哪路高啊？伢的哪路大？哪把里面？喏，伢家古堡位数把里面，就那么数把屋，古堡位数把里面，喏，就那伢家嘛。好里边，给奶奶在了，姥姥在了，在家里奶奶表奶里边，喏，那个狗屁的都把住，喏，阿鲁牛里嘛。伢女个古堡里边。就因为白白抢啊，不不弄来他，哎，就那种爱的亲你来家嘛吧，人家家喏。马的叉比，我的爷搞那边，喏，龙娃。人家都得亲，人家报名都得亲的。我说我说没慢的啦，就那嘛，我给你那 DY 那嘛也老考他了，你嘛。明个老王你嘞？给你呢，好给你呢。高孟卡，你你的那谁的不露，就那那谁输下来了不露了没你？那谁的垃圾的？好个玩的就那谁呢？太麻的贴了，没来呢，就那那谁呢？那谁被买的？阿丹带被买的？哎呢？都，阿的谁谁来的都？阿的说带被呢？阿的说带被。给奶塞边没边，阿丁他呢？顾哥哥，好嘛呢？我下看大爷没喊你呢。呀，阿春没骂他呢，你没喊对不对？啊，真是呀嘛！好了，春没没去了。春没不管你，没管你。阿春没到了，阿丁就。哎，春没这么矮了，阿大爷没骂你呢，你得得了呗，啥嘛不了？好了。得了，哎，今天拉边的我了。哎，啊，那是你。给，买个咯，这边哪一边？喏，就，我话过的也啥比个呢？嘛，包多一边，我也写面啊，那都。哥，是有个嘛？对。啥比包那边喏？我跑外边边喏，啊，没得钱收不。表边来呢？哦，好个吧，表边那边。看那里就喏，背的鸡。往那边，我哥哥啥比白超的一百遍，喏就喏路。阿妈个喏，南澳多巴比，南澳皮多巴比遍。阿妈个哥哥个哎，啥比那路喏，到小阿妈的也多了遍。今天了，今天再一回。哎。哎，觉得。表的不 ？OK，OK 吧。OK 这下低呢嘞呀！那叫没叫兵？哎，兵嘛呀嘛！喂喂！
ူကြောင်းမနေနိုင်ကိုတည်းရဲ့အမိကွာပြန်ပြီဦးကြောင်းမတင်ထားနေဟောနေဗျာစီသူလို့ဒီမှာလူသေးဘူးလားလူဘူးလားမင်းမျက်နှာကြီးပါတယ်ကြည့်အဲ့မှာလေဝါတာပေါ့ရုပ်ကြီးရွှေပါရုပ်အေးဟောတည်းရဲ့စာပြစ်မတင်ထားနေကိုကကာအောင်နေဗျာအဲ့ရောပဲရောက်ပြန်ရောက်မတော့ဘူးပြင်ဗျာတော်တော်ကိုကောင်းနေဗျာဒါဒီပွဲကတော့ကျွန်တော်တို့နောက်ကိုမင်းသားကြီးတို့နှစ်နှစ်တွေဖြစ်လာနိုင်နေဗျာဒီပွဲတွေကနော်ကျွန်တော်တို့နှစ်နှစ်ကိုမှကျွန်တော်တို့လက်နဲ့စာပင်ထိုးတို့ပါတော့နော်ဒီမမားနဲ့ပြင်ကောင်းနေဟွန်းပြင်ဗျာမရဘူးပြင်ဗျာတစ်ချိန်ကဲဒီတခါတော့ကိုမင်းသားကြီးအမြင်မှားပြီးပြင်ဗျာကိုအထင်သေးလိုက်တဲ့အတွက်နော်ဖင်းနေခွေးပါမှာကြံတော့ဘူးဗျာနော်ချုံးလာတော့ရတယ်မင်းသားကြီးခွေးမရှိလည်းဖြစ်တယ်ကိုတရဲကိုအားပေးနေပါတယ်တဲ့စလုံးကနေโอเคပါကျွန်တော်တို့ခုလောလောဆယ်တော့ကိုတရဲကစလိန်ဖြစ်နေပါတယ်เนาะနိုင်ဩပါကိုစလိန်ဖြစ်နေရဲ့ဆရာဟိုကစလုံးကနေအားပေးနေတယ်လောလောဆယ်ကဟိုမှာစပြတ်မပေါက်တော့စလိန်ဖြစ်နေတယ်ဟိုမှာအဲ့ဒါကိုပြောပြတယ်ဟိုလောလောပဲလူဝဲလို့ကျွန်တော်ကဲအမှတ်ကတော့ကျွန်တော်နိုင်ဩပဲဗျာเนาะတိုင်းဩခေါ်ထားပါတယ်ဘာကြောင့်လဲတောင်းခါလာမလို့ဟမ်တောင်းခါလာလို့မမေးဘူးပဲဘာကြောင့်လဲလဲဟောကျုပ်ကွာကွာလေဒီဘောကိုကိုကြီးကတော့ချိုးနေတယ်ပြောရအောင်စာပြပောက်သွားပြန်ပြီဗျာတန်းနိုင်ပါဟောကောင်းပါဟောကောင်းပါတော့တန်းနိုင်ပါဗျာကိုကကရဲ့စာပြတွေတော့အလုံးလုံးနေပြီဟိုเจ้าရဲ့ဖွင့်ထားတဲ့ညာလိုင်းကိုထိုးထိုးသွားတာပါတော်နေဗျာတော့ဘာလို့ရတာရှိပါပါလဲဘာလို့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 ကဲနိုင်တန်းပါနိုင်တန်းပါအမကတော့ကျွန်တော်တို့နိုင်တန်းပါဗျကိုတည်းရဲ့ဝင်ပါပါထိုးထားတယ်မာတင်လိုက်ပြန်ပြီကဲမထီးတဲ့အတွက်ကျွန်တော်တို့အမတ်ဘာဖြစ်တန်းအောင်ပါပါဘီကတ်ခါလာရရင်ညရတယ်ဒီအသေးတော့အောင်ပါပိုက်တော့ကြည့်ရတော့ဟုတ်တယ်ဟုတ်ကဲ့ပိုက်ကိုရေဗျာနော်ဘာလဲအကွေးဘောထိပါတယ်တရေဘွားကဒါအကုန်ပဲလားဟုတ်ကဲ့ဒါအကုန်ပါပဲဗျာရှိတာအကုန်ပါပဲနော်ဒီဒီကဲပိုက်ကောင်းထောက်ပြီးကြားသွားတယ်ဗျာအဲ့ဒါကအဲ့ဒါကြီးကိုဖြစ်သားမှာပေါ့ပေါ့လာဟုတ်တယ်ရှင်သားပိုင်းမယ်ကွာပြင်ပြားဟိုကတော်တော်လေးကိုကောင်းတာပါနော်ကျွန်တော်ဟာချက်တဲ့နေရာမှာဘူးဘူးရောက်ဘူးရောက်ဘူးစာပင်ရတယ်ကွာလုံးဝမပေါက်တော့တာဗျာနော်ကျွန်တော်ဆယ်လုံးပါလုံးပေါက်ကပါပါပေါက်သွားပေါက်သွားကျွန်တော်ဒီပြင်ပြားကိုကြည်နေတာကျွန်တော်အုံတွဲအုံရံပြင်ပြားလာလို့နော်ကျွန်တော်အုံတွဲအုံရံပြင်ပြားတော့ကျွန်တော်တို့ရှမ်းနှစ်ယောက်ကိုတောင်မှအပိုင်စားရတာပါခင်ဗျာနော်စာပိကလက်သမားတဲ့ဘက်ကိုခိုင်းပါတဲ့ကိုတရေကိုပြောပေးပါတဲ့မောင်ညိုးစောဦးโอเคပါအဲတော့ပြောပါလားလောင်းထားတာမဟုတ်လားတရေရေဟိုမှာလက်သမားဘက်ကိုစားပြီးထိုးဒီမှာလိုက်ထဲကပြိဿကတော့မအကြံဉာဏ်နေပေးနေကိုဟာဘယ်လိုဖြစ်ကိုလောင်းထားပြီးတော့ပြောပေါ့အခုပကင်းတို့သားဖားကဒီမှာသမီးစားနေပါပြီအာဒါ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 ဟဲ့တရေကချင်းလုံးမိသွားပြီဗျာမိသွားတက်ကားလို့ဗျာကဲလေဘန်းတန်းဗျာဒီပါယုံမှာစုံတဲ့ပူဇာမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါတော်ကြီးကိုဖော်ဝေးကိုလည်းမိတ်ဆက်ပေးပါဦးနဲ့ဟုတ်ကဲ့ခဏနေကြောပြပေးမယ်နော်ဒီပွဲပြီးတာနဲ့မိတ်ဆက်ပေးပါမယ်ကျွန်တော်ကိုမင်းသားကြီးပွဲမှာလည်းတုံးကလည်းကျွန်တော်ကိုဖော်ဝေးကိုအမေးပြေလောက်ထားပါတယ်နော်ကဲတပြေးပြေးနဲ့ချင်းပွဲရတော့မြန်ရင်လာပြီဗျာနော်ကျွန်တော်တို့ဝမ်လပါအမကတော့ကျွန်တော်ဝမ်လပါကဲပွဲရတော့တပြေးပြေးနဲ့မြန်ရင်လာပြီဗျာမိုးတဲ့ရေတဲ့ရောက်တဲ့အားလေးကိုစွာပဲနော်ဝမ်အားတော့ဝိုင်းနော်ဟောနေဗျာကဲတဖက်နဲ့တဖက်ခုလိုပြောဆိုပြီးတော့ခတ်တာတကယ်ကိုကျွန်တော်တို့ရသမြောက်တဲ့ပွဲတွေကိုပေးစေတယ်ဗျာနော်ပြိသက်တွေကိုလည်းကဲအပြောတွေအဟောတွေနဲ့ဗျာကျွန်တော်တို့နော်ကြာနီကန်တရားနာနေရတယ်လို့ပါပဲပွဲကြည့်ရတာတော့အေးဒီမှာတမက်ရပြီ။ဒါပြောတယ်တမက်ရပြီ။ဒါပြောတယ်ဒီမှာပြောတာ။ညာဒီလိုပါရနေအောင်မှာအေးဒီလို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 ဒီလိ
မနေဝေးတယ်ဗျာနော်အလဲပန်းအော်ပါမပန်းအော်ပါဘောရပါဝေးဟာရဝေးအော်ပါဟောင်းတယ်ဗျာနော်ကွဲဝမ်းမှာကွဲလေးပန်းမှာသမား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 ဆောက်ကြည့်စေဟာနိစားဘူးတယ်လို့အိမ်မကြီးတော့ဘာမှမပါဘူးဘာမှမပြေးရတယ်ကွာမင်းသားကြီးကွဲပြီးသွားပြီလားကိုကြီးဟုတ်ကဲ့ပြီးသွားပြီဗျာဒီဟာကြီးနော်တရားပုခေရာပုခေတရားပုခေဖခင်လောက်ခါလိုက်ပါသုံးဘွယ်လုံးကတော့သုံးဘွယ်လုံးကတော့ကျွန်တော်တို့ကိုမင်းသားကြီးတော့ရှင်ပြိုင်မရဖင်တိုင်းကြပါပါဘီပါစားပါလေ။ရေရေ။ဟေးတော့လာပါလား။အေး။ရင်ပြမနေနာပြီကိုကာကာ။အိုး။အလေးပန်းတွဲပါညာနော်။ပါတဲ့ဘွာ။ရေကနာ။လာပါမ။ဘယ်နာပဲဖတ်။ရေရေ။ပဲပြီးတော့ကိုကာကာထိုးထားတယ်ကိုတရဲချပေးပြီကိုကြောင်းသားမတင်ထားတယ်ကိုတရဲကောင်းပါလေဗျာနော်ဆီကနိုင်မှကြည့်နေတာအားမရအပြင်ကြာကြည့်လားအေးရဝိုက်ကဟမ်အေးရဝိုက်ပြီအားဝိုက်ရောအေးအားရကောင်းနေဗျာနော်ကျွန်တော်တို့ကိုကာကာရဲ့လက်ကလည်းတော်တော်ကောင်းနေဗျာကျေးဇူးတော့လေးတော့ပြောရအောင်เนาะကျွန်တော်ချောက်မတွေးနေနဲ့ဟုတ်ပါရဲ့ခင်ဗျာโอเคလေဝေးလေတော့ဟောင်းနေဗျာကိုတရေခွဲပုတ်ထားတာဗျာเนาะအိုင်းနင်းဒီဘာလဲမင်းစပါလေးပြောပါလေပြောတော့ဒီတော့ဘုလူကဘုလူကလည်းဘာဆိုလားပေါ်တော့ပြည်ကြပါဘယ်ကျွန်တော်တို့ဒီပွဲတွေတော့နောက်ပတ်မှလည်းနောက်ထပ်ပွဲတွေဖြစ်လာဖို့မြင်အောင်နေတယ်ဗျနော်ကိုကာကာတို့ရဲ့ပွဲတွေอ่ะဘောင်းနေဗျနော်မကတော့2 1ပါပွဲ11ပါဗျာပွဲ11ပါပါဘူးไอ้ยกสบายๆไปแล้วมาเจอแล้วมาเป็นไรมาทุบๆๆก่อนเลยไม่ได้ไปเออโคกากาซ้าเป็ดเปียเนาะอเลบันต้วยบากูจ้องมาเลยมาฮะเดกูตะแยปอกเด้ชอบปอกอ่ะเนาะนี่ลูกไปไปตะแยอีกอ่ะแล้วไปแล้วอืมโอเคเดี๋ยวไอ้โคไอ้นะโคโคนะโคนะโอเคนะเบจูมาวันนี้ครับอ่ะมาไอ้ตู้เปียมีเปียမျိုးလေးចောင်းတိုက်တယ်ចောင်းသားတရေတယ်စားဖြစ်မျိုးတို့တပွဲစားဖြစ်အခွင့်တို့တပွဲမြားပါဟုတ်ကဲ့အဲ့လိုဆိုတော့မြားပါလေမျိုးတို့တပွဲအခွင့်တို့တပွဲသူကြိုက်တပွဲကိုကြိုက်တပွဲပေါ့အဲ့လိုတော့မြားပါလေကိုမင်းသားကြီးပဲတိုက်ချောင်းနေကြိုက်တာចောင်းသားတဲ့တရေစားဖြစ်တူတူပါခင်ဗျာအဲ့လိုလဲဆိုတော့ရိုးရိုးတို့မှာကကိုចောင်းသားရဲ့မိကြလေပြင်းပြင်းကြတော့မျိုးလေးတို့ចောင်းတိုက်တို့ရဲ့မိကြလေတော့ဆယ်ကြလိုက်ကွာဘာကိုစားလိုက်ပါဆက်ဆက်ဒီရခုယူကဲဆက်ဆက်ဘာလို့ဆက်လိုက်ရလဲဘာလို့ဆက်လိုက်ဟမ်ဘီဒီဘဲလားဟုတ်ကိုစပီးရတဲ့ဘဲသူလုံးဝဘီဘီဒီဘဲဟုတ်မှာအပီးရတဲ့ဘဲဟုတ်ဟောင်းနေဗျာနော်ကိုကာကာဘီဒီဘဲဟုတ်မှာကိုကတော့အမကတော့တွဲအောသွားပြီဗျာပထမတစ်ခေါက်လာတော့ဒီလောက်မဟုတ်ဘူးเนาะကျွန်တော်တို့ဒီတစ်ခေါက်ကတော့လုံးဝပြင်ဆင်ပြီးမှပြန်ရောက်လာတာဗျကိုကကာရဲ့ပြင်ဆင်မှုတွေတော်တော်ဆီယာမိုင်းပဲတော်တော်ပြည့်စုံလာတာတွေ့ရပါတယ်ကျွန်တော်ပြောတဲ့ချိန်မှာပဲစာပစ်ကဖောက်သွားတယ်ဗျဟောလာမမီဆီယာမထားတော့နာမည်မထားဆီယာမဟိုဘီရင်ပြမာနေလိုက်ကိုကကာကြောင်းသားမိသွားတယ်ဟာပါသွားတယ်ဗျဟောမာနေဗျရပ်ပြီလားကွာ
Okay, we all baby. Deep game, y'all are the game. Come on, Marek, yeah, no, you know. Oh, my boy, you look white. Ah, you look like me. You look like that. Now, like, wait. Don't know. You know, you didn't have a new bar. How do you go? How do you go? How do you go? How do you ก็ได้ครับผมรู้ว่านะเนาะหายเย็นเลยเฮ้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 ยเฮ
ไปดูบ้านไปดูเบียมีเบียกูเดี๋ยวกูนี่มีเนี่ยดูเดี๋ยวเขาเดี๋ยวเนาะไปมีจอรอบเบียสาบิดเดียวแกมากรอตัวเอโอเบียมาดีเลยกูเดี๋ยวกูนี่เบียเนาะแกอุปยอรีอหอรีเนี่ยจีกูนี่เนี่ยเปียบ่ะปริตักกันเนี่ยเนี่ยบิโอใส่เงินเราจีนี่นะเบียเปียมีอันนี้เลยด้วยกันเนาะเกกูจองซาบิจองโทราเราด้วยอ่ะบ่ได้เนาะเฮ้ยเอ้ยเอ้ยဒီဘက်ကိုကာကာတော့ကျွန်တော်တို့အတန်နေပါပေးပြီးတော့ယွာနေတဲ့မိုးလို့ပဲဗျာเนาะကျွန်တော်ကိုတရေဘတ်ထားတယ်ကိုတရေရတယ်เนาะကဲကိုတရေရလဲအုံနောက်သုံးပါတဲ့เนาะကျွန်တော်တို့ခြိုင်းစမုံပါเนาะကျွန်တော်တို့ခြိုင်းလို့ပြောရမယ်ဆိုရင်เนาะခြိုင်းလို့ပြောရမယ်ဆိုခြိုင်းစမုံเนาะကျွန်တော်တို့မြန်မာလို့ဆိုရင်တော့အုံနောက်သုံးပေါ့เนาะကျွန်တော်တို့ဒါဟုတ်လိုက်လာကွေးမိုက်တီလေးများရဲ့ဇကားတွေလို့ပြောရမယ်ဆိုတော့အုံနောက်ကိုသုံးမလို့ငတုံးမလို့နဲ့ဟာလားနိုင်ဖို့အဓိကကလိန်းလာကြဟေ့အဲမာဒီလေးများကားတဲ့ရတို့နှစ်ယောက်ကိုလည်းပြိဿကတော်ကြီးမြတ်ဖြစ်နေဆဗိထိုးထားပြီမာဒီထားတဲ့ကိုတည်းရဲ့ဩနေဗျာနော်ကဲဟိုဖြင်းဖြင်းနဲ့ဟွားတွေကတော့ပို့ပို့ပြီးတော့ပြောင်မြောက်လာတယ်ဆဗိကပဲလောလောဆယ်မဝင်ဘူးဖြစ်နေနော်ဆဗိဝင်မှအလုံးလုံးမှအမှတ်ရမှာဆဗိမဝင်ဘူးဖြစ်နေတယ်တင်ရဲကောက်တယ်ပြီဦးမှာအဲ့လိုပြန်ရတယ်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 โอ้จ้องมาตีนได้พี่ฉันทับไล่โอ้กูตะเย่มาถีดาจ้ะจ้องจ้องอย่าละไม่จ้องจ้ะไม่ทับสกัมเบิ้นนี่พี่โจ้งเออมันน่ะคุ้มได้ละตะมาตะเก้ปุ๊ยญัณนาถีหลอกเด้อ๋อห่มบ่าเด้กูจะเลยไม่ถีเลย
စနမတ်ကိုဒါကြာနေပြီဗျာเนาะဒီဘွေရတော့ဘယ်လိုကြီးရပါတော့ဘယ်လိုကလဲကြောင်းသားတော့ဘူးကြာနေပြီဘူဘာပဲကြောဆိုးထားပြီလို့မင်းကလည်းကြားရပါဘူးဟာကိုတည်းရဲ့နော်အဝါစားပြထိုးတော့မယ်နဲ့တူတယ်ဗျဘိုးထားပြီကိုကာကာကောင်းနေဗျာနော်ကျွန်တော်ဇေယကထွေးနီပြန်လောက်တာလားတဲ့ဒီနေ့ချင်းခတ်တာအရင်ခတ်တဲ့ပွဲတွေထပ်ကောင်းတာတွေ့လို့ပြောတာပါဟုတ်ကဲ့ထွေးနီတော့သူလည်းကားမောင်းပြန်နေပါတယ်မှာတော့လောက်တယ်လို့ပြောပါတယ်ခင်ဗျာနော်သူကသူနေတာစူဖန်ပါဆိုတော့ကျွန်တော်လည်းဝေးတယ်ဗျာပါထွေးနီပြန်လုံးမလည်းရမယ်ဗျာနော်ကိုမင်းသားကြီးကသူကခတ်တိုင်းရှုံဖြစ်နေတယ်နော်ဒါဒီနေ့မှပဲနည်းနည်းနိုင်တာပါကာကာကိုပြောပေးပါတဲ့စားပစ်ထိုးရင်နဲ့ပါတဲ့တစေစီထိုးပါတဲ့ဘလို့တစေစီထိုးပါလေရွာတာပေါ့ပေါက်ကင်းကမန့်အမလားဆိုပြုတ်ခစ်တော့နှစ်ယောက်မရှိဘူးနော်ဟုတ်ကဲ့ပါသူ့ဘက်ကလောင်းထားတဲ့လူတွေကျွန်တော်ခုနသွားပြောခိုင်းထားပါတယ်ဗျာနော်လက်သမားဘက်ကိုထိုးပါလို့ပြောခိုင်းထားပါတယ်ထိုးလိုက်ပြီကိုတည်းရဲ့ချပေးတယ်ကိုကြောင်းတင်ပေးတယ်လုံးကိုတည်းရဲ့လိုက်ဆက်ထားတယ်မိသွားပြီဗျာကိုကြောင်းပြန်ဆက်ထားတယ်မရဘူးဗျာဟုတ်ဆိုတဲ့အမှတ်ကိုတော့တက်သွားပြီဗျာဟုတ်တွဲပါအမှတ်ကကဲကျွန်တော်တို့အမှတ်ကတော့ဟုတ်တွဲပါတရေတဲ့ဘီယာတကူစွမ်းပြနေပြီဟုတ်ပါတယ်ဘာတင်လိုက်ပြီဗျကိုတရေကောင်းတယ်ဗျာเนาะကျွန်တော်တို့ไปชื่อมาเว้ยเนี่ยเนาะเจอเราน่ะ2ปีซี้แท้มาเว้ยปုတ်ท่าတွေ့ရပါတယ် Why น้องฟันหมูအမတ်ကတော့ကျွန်တော်တို့2ခုတ်ပါ2 toa la ပြင်ကြာโอ้ปောက်ตัวပြီဗျာတန်းအောင်ဆင်းသွားပြီเนาะကျွန်တော်တို့แกကျွန်တော်တို့ဟုတ်2มาကျွန်တော်တို့ဂျူးဆင်းသွားအတွက်ရံပြောလို့မရတဲ့တန်းအောင်ကိုယောက်ตัวပြီဗျာဘဝကူပြောင်းသွားတဲ့တစေစီကိုထိုးပါတာဒါကောင်းနေလို့လားဒါကောင်းနေလာခဲ့လိုက်လေလိုက်ခဲ့လိုက်လေကိုကိုတိုင်ကျတော့မလာရဲပဲနဲ့မန့်နေမှာပေါက်ပြရီရှောက်ပြီးတော့မန့်ခပ်ပေါက်ပြမိပြအလဲပန်းတက်မှာရိုးရဲတာရိုးရဲပါလေကဲကိုတရေဘက်ကကြီးတွေခေါ်နေပြီဗျနော်ဟုတ်တယ်ထပ်ထိုးပြီးဝေးတယ်ဗျာတောက်တိုင်ကိုဝင်မှန်သွားပါတယ်ခင်ဗျာနော်ကျိုးပြီးသွားပြီးအဲ့မှာငပိနေချပလိုက်လို့အဲ့မှာအဲ့ဒါငပိတပည့်တာမဲ့တာလို့ဒီဟောတာဟိုဘက်တောင်းကရှမ်းနဲ့ခတ်တဲ့ပွဲမှာနေချပလိုက်တာချင်းရဲ့နိုင်တော်သေးချင်းရဲ့လည်းရှုံးသွားတယ်ဝေးနေဝေးနေချင်းတော့ဟိုဟိုလာတော့ချိုခိလင်ဒါကောင်းနေလိုက်ခဲလိုက်လို့နော်ဒါကောင်းနေလိုက်လာခဲ့လိုက်ပေါ့ပြပြီဗျာနော်နှစ်ယောက်ကြားမှာဗျာနော်ကိုကာကာနဲ့ကျွန်တော်ကိုအဒန်ရဲ့နော်ကျွန်တော်တို့ဒါနှစ်ယောက်ကြားမှာဘယ်လိုပြောရတော့မျက်နှာလက်လာကခပ်ပြီးပါလေဘယ်လိုဖုံးမှန်ကွဲသွားပါသေးလဲလို့စိတ်ထက်ကနာအောက်တန်းကြမင်းရဒူးကပြောနေတာအဲ့ကောင်ကြောက်လို့မလိုက်လာတာရဒူကပြောနေတယ်နော်မိမကြောက်လို့မလိုက်ခဲ့တာတဲ့အော်ခက်ခဲလုံးမှာဘုံတီးတန့်ဆော့မလားတော့ပါလို့အဲ့ဒီဂုံနေလာမပြောပါနဲ့ဘုံတီးတန့်ညွဲ့လာလာပြောလေရောဘုံတီးတန့်တော့ငါးနှစ်သားကလေးနဲ့လည်းမဆော့တော့ဘူးနော်မာတင်ထားပြီရှင်းနေကလေးနဲ့မဆော့ဘူးကိုကြောက်မိသွားပြီကိုတရေသူကိုယ်တိုင်တင်ပြီးတော့ပေါက်ပြန်ပြီကဲကျွန်တော်တို့ဟုတ်တမ်းပါစီးဖြားမှာပေါ့ဒီရစီးဖြားအဲ့လိုကတော့တော်လိုက်နိုင်ဘူးပဲအခုပကင်ဘွဲမလောင်းဘူးအဲ့ဒီကတော့ဘာလို့လဲ
我的也抽他逼你把那边弄掉好吧好的喂吧嘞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 我的耶，卡出来了呀！喏，就那路。哎，路啊！路，我路打雷，喏，路里吧，阴阴。哈哈哈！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 给我的也差别几样没别不然比我的别过不给你找你弟弟啊你都都要你别的总给你来的那么好的都都得了我的那里没有啊别的我后面那个总给你别买下面的那边要不然我来我来我的也够的别哎龙王龙王飘渺的别就是谁别的那咱都没别就是生病了，冷淡了呗。你们两个飘渺吧的，喏，阿里老尼啊。郭大伟，郭丹，马丁他嘞，郭嘎嘎，搞嘛的呀？家的家的啦，郭他离我啦，牛皮都家的家，马的几位都，没呀吧？不，呀嘛的，都喏，我手里飘的嘞，东西嘞。土鸡的嘛多喂，都地婆龙他妈俺娘个瞧里的嘞，喏。查理查理理理拜托了呀喏喂你不要给我拜祭了拜吧拜祭拜祭了你们他妈拜祭呢拜祭呢多对比喏那不要了拜祭也是你们你不要给我爬里了拜吧爬里爬里了给好点没别能就能够买点。我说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 好那边爸爸那边摆摊呢啊姑妈他那里把那妈应该堵着要病哦他们都叫完了他们有人在多一点妈妈里啊一年妈的那边压来了不压来把我压来了我了给等候别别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 别你看看我那么屁股啊 ,ADM 也要屁。哎没多屁啊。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 土比白多嘞，别白个么多吧？喏，我讲你错话嘞。伢子，今年个咯，第一路也泥巴白嘞，好白嘞，别喏。那么老奶奶讲哩嘞，罗比奥路米亚地巴乌嘞，倒嘛嘛嘞，往来倒嘛嘛嘞，喏。哦，新出多嘞，别喏，就是。我第一个老奶奶路里头倒嘛嘛嘞，喏，就是。我记得老天也不老。啊，老家吧呢，哎呦，我了包皮嘞。那胖子呀吧，嗯，你得考虑。那几口啊，发屁呢？一个，好多，没老差呢，老几。啊，搞嘛嘞？哎，你懂啊？老就。那白痴嘞！你那个爹没不？
好的，干出来嘛。我的。没来了，没来。给尾巴那边。上个表。来，好吧。啊！我搞不了暖的。我不给你烧气了的，好烧气吧的，毛毛毛吧，那就立马那么气吧。啊！就那阿米啊，喏，他妈的包的阿米多，毛毛多哩吧。这些狗你比哈的，我给把地里头过这些羊哈吧的。我往那发茶米，米多阿米呀，乌嘎嘎。你还讲？给周老三后背边么个了？哥爷，纱布他来拿的 ，OK 你买的喏，基本喏。买的来比，哦，买的呀，喏，买买的那不他呀。明天一波百度难多嘞，知道吗？过明天一凶多吧嘞，看面，喏，今天就。高那边。叫蛋。蚂蚁把布出来。给不好意思的买过了过的烟要多比比了今天要就能够把你们敲的这些比了就能够今天要过的烟胸部我们洗的吧就能够你看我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 看爸比你来呢拖他来过江妈你来比过的耶摔爆他来吧搞嘛的呢我的耶拖他来比我的耶拖他来比我的妈比他来过嘎嘎拜托多比比你多比比 OK 吧就能够搬你妈敲的耶然后地内不会的了